အားလုံးမင်္ဂလာပါအင်းမြတ် education မှာယနေ့သင်ချမယ့်သင်ချရေးလက်စင်ကတော့ G5 သင်ယူအခန်း10ရဲ့ lesson 37ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်7ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်7မှာဆိုရင်အောက်ပါတို့ကိုတွက်ပါလို့ပြောထားပါတယ်နံပါတ်ကကြီးကိုသင်ချပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီးမှာဆိုရင် 1.3 block 1.2 block 2.4 လို့ပေးထားပါတယ်ပေးထားသောအပိုင်းကိန်း3ခုကိုပေါင်းခိုင်းတာပဲဖြစ်ပါလေအပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းကြည်တူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဆရာတို့ပထမအပိုင်းကိန်းဒီ 1/3 ပါဒုတိယအပိုင်းကိန်းဒီ 1/2 ပါခြေလို့ရပါတယ်1တလီ2ပါ2နလီ4ပါဆရာတို့ဆက်လက်ဖြည့်ရှင်းပေးပါမယ်ဘုံပိုင်းကြည်ကို6ထားပါမယ်ပိုင်းကြည်ကိုတူးနေမြောက်ပိုင်းဝေကိုလည်းတူးနေမြောက်ပါတယ်1တလီ2လက္ခဏာကပလတ်ပါပိုင်းကြည်ကို3နဲ့မြောက်ရင်ပိုင်းဝေကိုလည်း3နဲ့မြောက်ပါတယ်။3တလီ3မှာလက္ခဏာကပလတ်ပါ။ပိုင်းကြည်ကို3နဲ့မြောက်ရင်ပိုင်းဝေကိုလည်း3နဲ့မြောက်ပါတယ်။3တလီ3မှာဖြည့်ရှင်းလို့ရရှိလာသောတန်မိုးသည်8ပိုင်းစစ်ပဲဖြစ်ပါတယ်။ခြေတရားတန်မိုးရှိပါတယ်။2 4 8ပါ။2 3 6ပါ။ရရှိလာသောဖြည့်ကိုပြောပါဆိုရင် 4 ပိုင်း3ပဲဖြစ်ပါတယ်။ယနေ့တင်ကြားပေးခဲ့တဲ့တင်ကြားလက်ဆင်ကိုနားလည်လိုက်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်လန်းချမ်းမြေကြပါစေဗျာ။